ဒီမောဆိုဒါကရီနီပြည်နယ်ပေါ့ရိုက်ခါလာဖို့တဲ့စစ်ကောင်စီစစ်ခွေးတွေဟာ KA နဲ့ KNDF ကဂျားပြတ်တိုက်ခိုက်တာဂျားပြတ်တိုက်ခိုက်တာစစ်ခွေးရှစ်ကောင်သေးပြီးတော့စစ်ခွေးတကောင်အရှင်လက်လက်ဖမ်းမိတယ်တဲ့နော်စစ်ခွေးရှစ်ကောင်လည်းသေးတယ်စစ်ခွေးတကောင်လည်းအရှင်လက်လက်ဖမ်းမိတယ်ဒါပဲလားဆိုဘယ်ကမလဲလက်နှက်ကငါးလက်ကြီးပေါက်တွေကအများကြီးကြီးစံတွေကအများကြီးတိမ့်စီရမိတယ်လက်နှက်က6လက်ကြီးစံတွေကအများကြီးကြီးပေါက်တွေကအများကြီးတိမ့်စီရမိတယ်အဲ့တော့ကရီနီပြည်နယ်ရဲ့အောင်ပွဲဟာနေဦးတော်လေးအတွက်ဒိတ်ကိုအရေးပါလာတယ်နေ့စဉ်နေ့တိုင်းကရီနီပြည်နယ်ကိုစစ်ခွေးတွေကလန်ဒခိုင်ရဲ့မိကျောက်တွေများစွာများစွာကိုလှူဒန်းနေတဲ့အတွက်ကြောင့် NUG မလုံးနိုင်တာကိုစစ်ခွေးတွေကလုံနေပြီတယ်ပြည်သူတွေမလုံးနိုင်တာကိုစစ်ခွေးတွေကလုံနိုင်ပြီဒါအယံဝါဒစရာကောင်းတယ်ပေါ့နော်နောက်တစ်ခုကမတူဝီမာတဲ့စစ်ခွေးတကောင်ဒါလက်နက်ယူဆောင်လာပြီးတော့ CDFမင်းတက်ထံကိုအလင်းဝင်လာတာပေါ့အဲဒီမှာလက်နက်တစ်လက်ပါတယ်ကြည်ပေါင်းနှစ်ခုပါတယ်ဘုံသီးနှလုံးပါတယ်ကြည်စံတွေယာနဲ့ချီပြီးပါတယ်ဩအလင်းဝင်လာတာအဲ့တော့ဒီလက်နက်တစ်လက်ရဖို့ဆိုတာလွယ်တဲ့ကိစ္စမဟုတ်ဘူးဟုတ်လို့စစ်မတိုက်ရပဲနဲ့သူ့ဘာသူအလင်းဝင်လာတာပေါ့နော်နောက်တစ်ခုကမြဝတီမြို့နယ်ပါတဲ့နှစ်ရတာတိုက်ပွဲတွင်စစ်ခွေးတွေဘက်ကစစ်ခွေးပေါင်း24កောင်ទីសោပြီးတော့လက်နဲ့ခញ្ញမီးចောက်တွေအများကြီးအများကြီးပဲဗျာកော်បារាကတိမ့်စီရမိတာဆိုတော့ဒီ2023ဧပြီလမှာစစ်ခွေးတွေကပြည်သူမလုံနိုင်တဲ့လက်နဲ့ခញ្ញမီးចောက်တွေကိုသူအများကြီးထောက်ပံ့ပေးတယ်အယူကြီးမလုံနိုင်တဲ့လက်နက်ခဲအမိကြောက်တွေအများကြီးကို PDF နဲ့တိုင်းရင်းသားလက်နက်ကန်တွေကိုအများကြီးထောက်ပံ့ပေးတယ်။ဒါဘာပဲပြောပြောနှွေဦးတော်လန်ရင်းရဲ့အောင်မြင်မှုတွေပဲ။ဘုံတို့ပြည်သူတွေစိတ်ထဲမကျနဲ့မတွေဝေနဲ့ဘုံတို့ပြည်သူတွေစိတ်ထဲမကျနဲ့မတွေဝေနဲ့နှွေဦးတော်လန်ရင်းကြီးကလက်ရှိမြေပြင်မှာအမှန်တကယ်ကိုဘုံတို့နိုင်ဝဲရနေတယ်အောင်ဝဲရနေတယ်ပြည်သူတွေကိုမကြည့်နဲ့ပြည်သူတွေမိဆက်ခံရတာကိုမကြည့်နဲ့ပြည်သူတွေဘုံကျဲခံရတာကိုမကြည့်နဲ့ပြည်သူတွေတပ်ဖြတ်ခံရတာကိုမကြည့်နဲ့သူတို့က PDF နဲ့တိုင်းသားလက်နက်ကိုင်တွေကိုမနိုင်တဲ့အတွက်ကြောင့်ရှုံးမဲမဲပြီးတော့သူတို့မှာစိတ်ဓာတ်တွေကကစင့်ကလျာဖြစ်နေပြီလေဗျာဟာ PDF တွေတိုက်တယ်ငါတို့ရှုံးတော့ခွာတိုင်းသားလက်နက်ကိုင်တွေနဲ့တိုက်တယ်ရှုံးတော့ခွာဒီကြားတဲ့ငါတို့စစ်ကွေးတွေက PDF တတိုင်းသားလက်နက်ကန်တွေကိုလက်နက်ခဲရမီးကြောက်တွေလှူလိုက်တာအများကြီးကွာအဲ့တော့သူတို့မှသတင်းကောင်းဆိုတာတနေ့တနေ့မူးလို့တော့ရှူစရာမရှိဘူးသတင်းကောင်းဆိုတာစစ်ကွေးတွေမှာမူးလို့ရှူစရာမရှိဘူးအဲ့တော့နေ့နေ့လာလာသတင်းစိုးတွေနဲ့ကြီးသူတို့ကစိတ်ဓာတ်တွေပြက်ပြက်စိတ်ဓာတ်တွေကျဆင်းပြီးကစင်ကလျားတွေဖြစ်နေတော့ဖို့တို့ပြည်သူတွေကိုစိတ်ဓာတ်ကြအောင်သူတို့ကပြန်လှုပ်ချင်တာ PDF တွေတိုင်းသားလက်နက်ကန်တွေကိုစိတ်ဓာတ်ကြအောင်ပြန်လှုပ်ချင်တာအဲ့တော့သူတို့ကပြည်သူကိုရှုံးမဲမဲပြီးတော့ဘုံကျဲတယ်ဗျာဒါကြောင့်ရေဦးတော်လည်းဟေးကိုနှစ်ပိုင်းခွဲပြီးဖို့တို့ပြည်သူလူထုကမြင်ရမယ်ပြည်သူကိုသူတို့ရှုံးမဲမဲပြီးစိတ်ဓာတ်ကြအောင်ဘုံကျဲတယ်ဆိုတာကဒါကတပိုင်းလက်ရှိမြေပြင်မှာ PDF တွေတိုင်းသားလက်နက်ကန်တွေကနေ့စဉ်နေ့တိုင်းအနာရနေတယ်လက်နက်ခဲယံမီကြောက်တွေများစွာကိုအလူခံရရှိနေတယ်ဒါကတပိုင်းအဲ့လိုနှစ်ပိုင်းခွဲပြီးတော့မြင်ရမှာဖြစ်တယ်နောက်တစ်ခုကတကယ်သတင်းအကြီးကြီးပဲနည်းနည်းတော့သတင်းကြီးမဟုတ်အဲ့ဒါကဘာလဲဆိုရင်ကယားပြည်နယ်ကရီနီပြည်နယ်6ရက်တာဖြစ်ပွားခဲ့တဲ့တိုက်ပွဲမှာတဲ့စစ်ခွေးပေါင်း53កောင်သေးတယ်
လက်နက်ခဲယံမျိုးစုံလက်နက်ပေါင်း26လက်ခဲယံမီးကြောက်တွေအများကြီးသိမ်းဆည်းရမိတယ်ဟောလက်နက်ခဲယံ26လက်ဆိုတာမနေမနောပမာဏပဲဟုတ်လို့လက်နက်တစ်လက်ကိုသိမ်း100နဲ့ပဲတွက်ကြည့်26လက်ဆိုသိန်း2900ဖြစ်နေပြီတခြားခရမ်းမီးကြောက်တွေဘာတွေနဲ့ဆိုရင်ဒါသိန်း1000ဘိုးလောက်ရှိတယ်သိန်း1000ဘိုးလောက်ရှိတယ် KMDF က6ရက်တာတိုက်ပွဲအတွင်းမှာစစ်ခွေးပေါင်း53កောင်ကိုလည်းပဲနေရဲပြည်ပို့နိုင်တယ်သိန်းပေါင်း1000လောက်တန်ဖိုးရှိတဲ့လက်နက်ခဲရမီးကြောက်တွေများစွာကိုလဲစစ်ခွေးတွေရဲ့ထောက်ပံ့မှုနဲ့ရရှိခဲ့တယ်ပေါ့ဗျာရရှိခဲ့တယ်နောက်တစ်ခုကလည်းပဲရှေ့ရမ်းမှာအစာရေစာမဝလို့စစ်ခွေးတွေစစ်ခွေးတွေရှေ့တန်းမှာအစာရေစာမဝလို့သူတို့ကိုနောက်ပိုင်းကလည်းပဲသူတို့ရဲ့ဗိုလ်ချုပ်တွေကအစာရေစာလည်းမထောက်ပံ့ပေးဘူးရိတ်ခါလည်းမထောက်ပံ့ပေးဘူးအဲ့တော့စစ်ခွေးတွေကဒီစစ်ဗိုလ်ချုပ်တွေအတွက်သူတို့ဘာကြောင့်အသိဉာဏ်မဲ့စွာနဲ့အသေးခံပေးနေလဲဘလို့တုံးလိုက်တဲ့အုံနောက်တွေလေဒီစခွေးလောက်တုံးတဲ့အုံနောက်လောကကြီးမှာမရှိဘူးတကယ်ခွေးတလိဆန်နေပေါ့ခိုင်းသမျှအကုန်လုံးဒါပေမဲ့သူတို့အတွက်ဘာအကျိုးကျေးဇူးမှမရှိဘူးသူတို့မှာရှေးတန်းမှာစားစရာမရှိဘူးတောက်စရာမရှိဘူးအခုရှေးတန်းမှာစခွေးတွေအစာရေစာငတ်ပြတ်ပြီးတော့တဲ့ KNL ထမ်းနဲ့စခွေး၄កောင်လက်နဲ့ခဲရန်အပြည့်အစုံနဲ့အလင်းဝင်လာတယ်အဲလိုအလင်းဝင်လာတော့စစ်ခွေးလေးកောင်ကိုတက်ဆရာမလိုတော့ဘူးဗောဗျာတက်ဖို့အတွက်စစ်ခွေးလေးកောင်ရော့ပါသွားတာဗောနောက် KNL ကလည်းပဲဒီစစ်ခွေးလေးកောင်အလင်းဝင်လာတဲ့အတွက်ကြောင့်လက်နဲ့ခဲရန်နေအများကြီးရသွားတယ်ဒါကြောင့်တနေ့တနေ့ဒီစစ်ခွေးတွေဘက်ကပီရီယက်တိုင်းသားလက်နက်ကင်တွေကိုလက်နက်ခဲယံမီးကြောက်တွေထောက်ပတ်လာနဲမမနေတာလက်နက်တလက်ရဲ့တန်မှုကသေးပါမသေးတာနောက်တစ်ခုကတဲကုန်းမှာနေထိုင်ရဲ့တက်သားဈေးရအောင်ပြစ်ခတ်ခံရပြီးသေဆုံးနေတဲ့အဲ့ဒါလက်နက်တလက်ရဲ့ကြီပေါက်ရဲ့ဖုံးတွေရဲ့ကြီးစံတွေရဲ့အများကြီးသိမ်းဆည်းရမိတယ်ကဲဘလောက်ကောင်းလိုက်တဲ့သတင်းนี่လေတကယ်ကိုခြုံရဤစိတ်နေတဲ့သတင်းนี่ကြီးပဲတကယ်အရန်ကောင်းတဲ့သတင်းนี่လက်နက်တွေလက်နက်တွေရလိုက်တာရလိုက်တာဆိုတာနဲစရာအယူကြီးတောင်ထောက်ပံ့စရာမလိုတော့ဘူးဖုန်းတို့ပြည်သူတွေတောင်မှထောက်ပံ့စရာမလိုတော့ဘူးအခုမင်းအွန်လိုင်းကဘာနဲ့တူနေလဲဆိုတော့မင်းတို့ပီရီယက်ဒီမှာလက်နဲ့မရှိဘူးလားမင်းတို့တိုင်းသားလက်နဲ့ကန်ဒီမှာလက်မဘာမှမပူနဲ့မင်းတို့ပြည်သူတွေမှာငွေမရှိဘူးလားအန်ယူဂျီဆိုရမှာငွေမငါတို့ထောက်ပံ့မယ်ဆိုပြီးတော့သူတို့ကကိုပီရီယက်ဒီတိုင်းသားလက်နဲ့ကန်ဒီကိုလက်နဲ့ခဲရမ်းမိကြောက်တွေလူဝီထောက်ပံ့နေသလိုဖြစ်နေတယ်အဓိကမိန်းစပွန်ဆာပေးသလိုဖြစ်နေတယ်တိတ်အံ့ဩစရာကောင်းတယ်ဒီဧပြီလမှာလေဒါကြောင့်ဧပယ်လဟာပြည်သူလူထုဘုံကျဲတက်ဖြတ်ခံရတဲ့သတင်းကိုဖယ်လိုက်မယ်ဆိုရင်ရေပြင်မှာလှုပ်ရှားနေတဲ့ PDF တိုင်းရင်းသားလက်နက်ကိုင်တွေရဲ့သတင်းတီးတန့်ကိုပြောမယ်ဆိုရင်ဧပယ်လဟာအအောင်မြင်ဆုံးလစီးရင်းနဲ့ပတ်သက်ပြီးတော်လည်းကြီးနဲ့ပတ်သက်ပြီးတော့အကောင်းဆုံးလလို့တော့ဘုံဘုံလို့ပြောလို့ရတယ်ဒါစီးရင်းနဲ့ပတ်သက်တာကိုပြောတာပေါ့နော်ဒီဧပယ်လအတွင်းမှာကိုလက်နက်ခဲရမီးကြောက်တွေပိန်တောင်းတဲ့ချီပြီးတော့များစွာရရှိတယ်
Say quiddy, a day twenty lemon ebu, a shin twenty lemon ebu, Madame machine twenty lemon ebu. No, oot all lay ye, chee mare, a biao alway, so ye. Dinatan does a dough ye, a bela pitable, no? Now the cougar. K. I. U. Dama, chow name you go, sit daga. Yak, taya, dough de lay in a bona jet ate it. Tabi me Kobara ga Lanna nala Abiji tai buri Mama tai buri Chi buri Lanna kaya mi jaudi Taisi yami lai de Kong lai de tatini Lanna de Abiji tai buri Mama tai buri Maani Chi baudi Kolong chi zani อเมียจีตั้งจียามิเลยสรอกดีเอเบลล่าฮะหนูดอลัยเยอเปียงรวยจีตะคู่สุเลยตะเกมมาบ่พอบ่นูบีดูเรมะท่องบ้านน่ะเนี่ยละนะแคมีจောက်ติโกสึกควยติกะท่องบ้านบีนี่เลยอันยูจีกะมะท่องบ้านน่ะเนี่ยละนะแคมีจောက်ติโกสึกควยติกะท่องบ้านบีนี่เลยถ้าจอกซาซูลีตะคู่สิเลย ငကျင်းစီနဲ့ငကျင်းပြန်ကြော်တယ်ဆိုရဲစာစုံလေးပေါ့အခုလဲအဲ့လိုဖြစ်နေပြီဖဝုန်းတို့ဘီရဲ့ဒီတိုင်းကလည်းငကျင်းကယန်သူလက်နဲ့ယန်သူကိုပြန်ပြီးတော့အနာယူလို့ရတဲ့အနေထားတစ်ခုဖြစ်လာပြီယန်သူကပေးတဲ့လက်နဲ့ခရံမီကြောက်တင်နေပဲဒီယန်သူကိုပြန်ပြီးတိုက်ခိုက် อนายุหน่ายนี่บ่เปียอนายุหน่ายนี่บ่ดาตึกก้าวเนี่ยตะเรนนี่บ่